အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဆရာလေးညွတ်တိုင်ရပါဒီဇင်ဘာလတလစာ9ရက်သားသမီးများအတွက်ကျွန်တော်ငွေကြေးစီးပွားရေးနဲ့လူမှုရေးပေါ့နော်အဲ့3ခုကိုကျွန်တော်ဒီဗီဒီယိုတစ်ပုဒ်နဲ့ကျွန်တော်ဖော်ပြပေးတော့မှာဖြစ်တယ်အခြားသောအခြေအိမ်တော်ရေးငွေနော်အခြားသောကိစ္စရပ်တွေကိုကျွန်တော်တို့ဗီဒီယိုနောက်ထပ်2ပုဒ်နဲ့ထုတ်လုပ်ပေးမယ်အဲ့တော့ကျွန်တော်စုစုပေါင်းဗီဒီယို3ပုဒ်လုပ်ပေးမယ်ပေါ့နော်အဲ့တော့တနေ့ခုနေသားသမီးများအနေနဲ့ပေါ့နော်ဒီဇင်ဘာလတလစာမှာပုံမှန်တက်ပို့ပြီးထူးခြားတဲ့အဖြစ်အပျက်တွေပုံမှန်တက်ပို့ပြီးထူးခြားတဲ့ကိစ္စရပ်တွေကိုစာဖဲရလိမ့်မယ်ပြောချင်တာကြတော့2026အတွက်လိုအပ်တဲ့ plan တွေအားလုံးကိုဒီ2025ဒီဇင်ဘာမှာအများကြီးစဉ်းစားမယ်အများကြီးဆောင်ရွက်ရမယ်ရေရှည်အတွက်ကြည့်ပြီးတော့လုပ်ရမယ့်ကိစ္စရပ်တွေအများကြီးပေါ်လာလိမ့်မယ်ပေါ့နော်ပြောရမယ်ဆိုရင်တော့ဒီ2025ဒီဇင်ဘာမှာတနင်္ဂနွေသားသမီးများအတွက်ငွေကြေးကိစ္စရပ်တွေတော့စီးပွားရေးကိစ္စရပ်တွေတော့ဆုံးဖြတ်ရမယ်ကိစ္စမျိုးတွေပေါ်လာမယ်တွေ့ဝင်နေလို့မရဘူးတွေ့ဝင်နေမယ်ဆိုတော့ခက်ခဲမယ်ရှုပ်ထွေးမယ်အနောက်ချက်တွေများမယ်ဆိုတာမျိုးတွေ့ရတယ်အဲကြောင့်မလို့စီးပွားရေးအသေးတစ်ခုလုပ်ဖို့အကြံရွယ်နေရမျိုးရှိရဲဆိုရင်လုံးဝလုပ်ပါဆောင်ရွက်ပါလို့ပြောချင်တယ်အဲ့တော့ပြောချင်တာတော့ဒီဇင်ဘာတလစာဒီတနင်္လာသမီးများတဲ့အကောင်းဆုံးလာတယ်မှာပါတယ်အဲ့တော့လုံးစရာရှိတာလုပ်ပါစီးပွားရေးငွေကြေးလူငွေရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘာလုပ်ချင်တယ်မများအားလုံးလုပ်ပါလို့ကျွန်တော်အနေနဲ့ပြောချင်တယ်ပေါ့နော်အဲ့တော့တနင်္လာသမီးများတော့တနင်္လာသားသမီးများကြတော့ဒီဇင်ဘာတလစာကသူတို့တဲ့ငွေကြေးရောစီးပွားရေးရောအရင်ကခက်ခဲတဲ့ကာလတွေမှာပါတယ်အဲ့တော့ဒီကာလမှာပြောရမယ်ဆိုအရေးကြီးကိစ္စတွေဆောင်ရွက်ဖို့ရှိတယ်နောက်ပြီးတော့လုပ်ငန်းပြောင်းတာတွေလုပ်ငန်းတိုးချဲ့တာတွေလုပ်မယ်လို့ကြံစီတယ်သူလုံးဝမလုပ်သင့်ဘူးလို့ကျွန်တော်အနေနဲ့ပြောချင်တယ်ပြီးတော့ဒီကာလမှာဒီလထဲမှာမွေလိန်ခံရတာမျိုးနောက်ပြီးတော့ပြောရမယ်ဆိုရင်ကိုစီစဉ်ထားတဲ့အရာထက်ပိုပြီးမွေကုန်ကြေးချပိုများတာမျိုးပိုခက်ခဲတာမျိုးပိုရှုပ်ထွေးတဲ့ပုံစံမျိုးကြုံတွေ့ရဖို့ရှိတယ်။နောက်ခုကျတော့ဘာလဲဆိုတော့ဒီမွေချေးထားတဲ့ကိစ္စရပ်တွေနဲ့ပတ်သက်ပြီးတော့မဟုတ်မွေကြေးကိစ္စနဲ့ပတ်သက်ပြီးအမှုခင်းဖြစ်နေတဲ့သူတွေဆိုရင်ဒီကာလမှာစိတ်ရှုပ်စရာပိုများလာပြီးတော့ပိုပြီးခက်ခဲမဲ့အနေထားမျိုးကိုကြုံတွေ့ရတယ်။နောက်မွေကြီးကိစ္စနဲ့ပတ်သက်ပြီးတော့အမှုခင်းကြုံရတာမျိုးလည်းရှိတတ်တယ်။မဖြစ်သေးဘူးဆိုရင်ဖြစ်တတ်တယ်ပေါ့နော်။အဲ့ဒါမျိုးတွေရှိတတ်တယ်။ပြောချင်တာကြတော့ဒီဇင်မာလာဒီတတိနာသားသမီးများတဲ့မွေးကြီးအရှုပ်အရှင်းမွေးကြီးတဲ့နာအများဆုံးလာတယ်မှာလို့ပြောလို့ရတယ်နော်အဲ့ဒါမှပြောလို့ရတယ်အဲ့တော့ဒီနောက်ပြီးကျတော့ပါလဲဆိုတော့ဒီကာလမှာဒီလာထဲမှာပေါ့မွေးကြီးကိစ္စနဲ့ပတ်သက်ပြီးတော့မတိုင်ပင်သိတဲ့သူတွေကိုတိုင်ပင်မိချင်းကြောင့်ပို့ပြီးခက်ခဲဖို့ရှိတယ်အကြောင်းလူတွေကိုတတိထားဖို့လိုတယ်နောက်ပြီးတော့အင်္ဂါသားသမီးများအနေနဲ့ပြောရမယ်ဆိုဒီကာလမှာပို့ပြီးတော့စုဆောင်းနိုင်မယ့်အနေအထားမျိုးတွေ့ရတယ်ပတ်စံတွေပို့ရလာမယ်ငွေကြီးတွေပို့ရလာမယ်နောက်ပြီးတော့ပြောရမယ်ဆိုရင်တော့မမီအပ်တဲ့ပုံစံမျိုးကနေပြီးတော့တရေကြီးဝင်လာဖို့ရှိတယ်ဆိုတော့ကိုလုံးနေတဲ့လမ်းကြောင်းကိုလုံးနေတဲ့အလောက်ကင်ရှိမယ်အလောက်ကင်တွေကဝင်တဲ့ပတ်စံတွေအပြင်အခြားသောမဖိုးတွေရတာမျိုးထီတွေပေါက်တာမျိုးကန်တွေကောင်းတာမျိုးမဲတွေပေါက်တာမျိုးစသဖြင့်ပေါ့အဲ့လိုမျိုးပေါ့နော်ထူးထူးခြားခြားငွေလေးတွေပိုကောင်းလာတာမျိုးပုံမှန်မဟုတ်တဲ့နေရာကနေပြီးတော့လက်ကီးတွေကောင်းမျိုးရလာတဲ့ပုံစံမျိုးရှိတတ်တယ်အကြောင်းလို့ဒီလာထဲမှာတော့ဒီပြောရမယ်ဆိုရင်အင်္ဂါသားသမီးများတော့တော်တော်ကြီးကိုကံကောင်းတယ်သူတို့ပြောလို့ရတယ်ဒီဇင်ဘာလတလတာမှာအင်္ဂါသားသမီးများလည်းငွေကြီးကံရောစီးပွားရေးကံရောအရင်ကောင်းတယ်ဘာလို့ချင်တာလုပ်ပါလို့ကျွန်တော်အနေနဲ့ပြောချင်တယ်စီးပွားရေးပဲလုပ်လို့နော်ဒီငွေကိစ္စနဲ့ပတ်သက်ပြီးတော့ပဲလုပ်လို့ပေါ့ဒီလာထဲမှာကအင်္ဂါသားသမီးများအကောင်းဆုံးလာထဲမှာပါတယ်ဗုဒ္ဓဦးသားသမီးများနဲ့ရာဟုသားသမီးများနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ဒီဇင်ဘာလတလတာမှာစီးပွားရေးကိစ္စတစ်ခုလုပ်ပယ်လို့ကြည်ရွယ်မယ်လို့ကြံစီနေရဆိုရင်ပုံမှန်ထက်တော့ပို့ပြီးတော့ဒီစိတ်ရှည်တီးခံလမ်းကြောင်းမှန်ဆိုတဲ့နေရာမျိုးသွားလိမ့်မယ်။ခါကြရင်ပါလဲဆိုတော့အချို့ຢာရင်လုပ်ဖို့အတွက်ဆိုပြီးတော့စီစဉ်နေရာတွေရှိလိမ့်မယ်။ဒီတခုအပြောင်းလဲလုပ်ဖို့ဆိုပြီးစီစဉ်နေရာရှိလိမ့်မယ်။ကောင်းတော့ပဲပြောင်းဆိုးတာပဲပြောင်းကြိုက်တာပဲပြောင်းဒီလာထဲမှာဘာမှမပြောင်းသေးပဲနဲ့လက်ရှိနေတဲ့အနေအထားမှာလက်ရှိဖြစ်နေတဲ့အနေအထားမှာပဲဆက်ပြီးရက်တည်နေတဲ့နဲ့ဆက်ပြီးတော့ရက်တက်နေတဲ့နဲ့တော့ကျွန်တော်အနေနဲ့ပြောချင်တယ်ပြောချင်တာပါလဲဆိုတော့ရှစ်လှမ်းမဲ့စင်နောက်လှမ်းဆုပ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲ့တော့ပိုအားကောင်းတယ်2016မှာစီဝိုင်းပတ်သက်ပြီးမွေးကိစ္စနဲ့ပတ်သက်ပြီးပိုအားကောင်းခြင်းနဲ့ပိုပြီးအဆင်ပြေခြင်းနဲ့ပိုပြီးတော့အကောင်းဆုံးနေဖြစ်ချင်တယ်ဆိုပြီးစိတ်ဆန္ဒတွေရှိလာမယ်ဆိုရင်ဒီဇင်ဘာထဲမှာကမိမိစိတ်ထဲမှာလှုပ်ချင်တဲ့ဆန္ဒတွေဖြစ်ချင်တဲ့အရာအားလုံးကိုလုံးဝထိချုပ်ထားပြီးတော့မှသိမ်းထားမယ်ဗျာ
အရင်လုံးချင်တာတွေရှိနေရဆိုရင်ဒါမှဒီကာလမှာမလုံးနဲ့စီးပွားရေးတစ်ခုရင်းမဲ့ရင်းနီးဖို့ဆိုပြီးကြံစီနေရရှိတော့မှမရင်းနီးတယ်ဗျာမလုံးသိနေဗျာအဲ့လိုမျိုးသဘောပြောချင်တာအဲ့တော့ဒီပြောချင်တာတော့ဒီကားထဲမှာငွေကြီးကိစ္စရောစီးပွားရေးကိစ္စရဲ့ညီကောပတ်သက်ပြီးတော့ပြောရမယ်ဆိုရင်တော့ဟိုလောကငြိမ်နေတဲ့ကာလထဲမှာပါတယ်လောက text action လောက်ပါအချိန်ယူပါအားပြေပါအားပြည့်အောင်လုပ်နေပါဆိုကျွန်တော်အနေနဲ့ပြောချင်တယ်ပေါ့နော်အဲ့တော့စတာပရိသတ်သမီးများအနေနဲ့ပြောရမယ်ဆိုရင်တော့ဒီလမှာလည်းတော်တော်ကိုပြောချင်စရာကောင်းတဲ့လလို့ပြောလို့ရတယ်ဘာကြောင့်လဲဆိုတော့စတာပရိသတ်သမီးများအနေနဲ့ဒီလမှာတူးခြားပေါ့နော်ဒီလက်လေးတွေပွင့်လာတာမျိုးရှိလိမ့်မယ်အရင်လာတွေမှာလည်းခက်ခဲနေရမျိုးတွေကြမ်းတမ်းနေရမျိုးတွေရှုံထွေးနေရမျိုးတွေစသဖြင့်ပြည်တော်ပေါင်း6000မျိုးစုံနဲ့အဲ့လိုအနှောက်ယှက်တွေအခက်အခဲတွေကြုံတွေ့နေရတဲ့သူတွေအနေနဲ့ဆိုရင်ဒီလာထဲမှာကအကောင်းဆုံးလားလို့ပြောလို့ရတယ်အဲ့တော့ဒီလာထဲမှာပျော်ရွှင်မဲ့အရာမှန်မြတ်အားလုံးကိုလုပ်ပါစီးပွားရေးလုပ်တာပျော်ရွှင်နေတာလုပ်အခုတော့ရှိတယ်ကိုယ်စိတ်ထဲမှာမပျော်မရွှင်မဲ့လုပ်နေရကိစ္စမျိုးရှိလာမယ်ဆိုတော့ဒီလာထဲမှာနားသင့်တယ်ဆိုတာဘာလဲဆိုတော့ကိုကဗျာစိတ်ထဲမှာမပါဘူးအစင်ပြေလိုမျိုးပဲလုပ်နေရတာဟာမျိုးရှိနေအဲ့ဒါမျိုးဒီ2025ဒီဇင်ဘာမှာလုံးဝအဲ့ကိစ္စနဲ့ပတ်သက်ပြီးရက်လိုက်တဲ့ပြီဆက်မလုပ်ပဲနေလိုက်တဲ့ပြီပြောချင်တာတော့ဘယ်လိုခေါ်မလဲဆိုတော့ဟိုအဲ့ဒါနဲ့ပတ်သက်ပြီးတော့အရှော့ပေးတဲ့တာပဲဖြစ်အရှုံးပေးလာဖြစ်လုပ်လိုက်တဲ့ပြီအဲ့ဒါမှပဲရှေ့ဆက်လို့ရမယ်ရှေ့သွားလို့ရမယ်အဲ့တော့ပြောရအောင်ဆိုတော့စိတ်ထဲကနေပြီးတော့ပျော်အောင်နေပတ်စံနေဝင်လာလိမ့်မယ်လက်တွေအများကြီးဝင်လာလိမ့်မယ်စိတ်ညစ်တာတော့ညီးသွားနေတာမျိုးတို့လူသားမျိုးတော့ခက်ခဲတာရှိလိမ့်မယ်အခက်ခဲတာပုံမှာဒီလာထဲမှာပျော်ရွှင်အောင်လေးရအောင်နေကြည့်လိုက်ရင်သူ့နည်းသူ့ရနေနဲ့ကောင်းရတဲ့လေးတွေရလာလိမ့်မယ်လို့ကျွန်တော်အနေနဲ့ပြောချင်တယ်။အောက်ကြလာသမီးများအနေနဲ့ပြောရမယ်ဆိုရင်တော့ဒီလာထဲမှာတော့အပြောင်းလဲတွေအများကြီးဖြစ်မယ်။ပြောချင်တာတော့ဘာလဲဆိုပုံမှန်ထက်ပိုပြီးပြောင်းလဲလာမျိုး။ပြောချင်တာတော့လုံးတဲ့အကင်တွေလုံးပဲလို့ရည်ရွယ်နေဆိုလုံးပါ၊ကင်ပါ။အဲ့တော့ပုံမှန်ထက်လမ်းကြောင်းအသစ်တွေရွှေ့ဖို့ပြောင်းဖို့စောင်းရဲဖို့ရှိနေဆိုလုံးဝလုပ်ပါလို့ပြောချင်တယ်။မွေးကြီးကန်နေနဲ့ကြည့်မယ်ဆိုတော့အရန်ကိုကောင်းတဲ့လာထဲမှာလည်းပါတယ်ပေါ့နော်။အဲ့တော့လက်လာပါတွေပိုးပြီးတိုးတက်လာလိမ့်မယ်။စီးပွားကိစ္စတွေနဲ့ပတ်သက်ပြီးတော့အကြံဉာဏ်ကောင်းအတွေ့အကြုံကောင်းတွေတော့ပေါ်လာလိမ့်မယ်။စီးပွားကိစ္စနဲ့ပတ်သက်ပြီးမိမိကအကြံစီနေရမျိုးရှိနေမယ်။အသစ်တွေလုပ်ဖို့ဆိုပြီးရည်ရွယ်နေရမျိုးရှိနေမယ်။အဲ့ဒါလုပ်ဖို့အတွက်လည်းတရားရောကိုကူညီနေမယ်ဆိုလုံးဝလုပ်တင်ပြီးလုံးဝစတင်ပြီးလို့ကျွန်တော်အနေနဲ့ပြောချင်တယ်။စောင်းဆိုင်ရာမျိုးတွေတွေ့ဝေရာမျိုးတွေလုံးဝရှိနေတဲ့တာမဟုတ်ဘဲနဲ့အကောင်းဆုံးရတဲ့တွေကိုရရှိစေဖို့လုပ်တင်နေပြီးလို့ကျွန်တော်အနေနဲ့ပြောချင်တယ်။စနေသားသမီးများအနေနဲ့ပတ်သက်ပြီးပြောရမယ်ဆိုစနေသားသမီးများတော့ဒီလာထဲမှာတော့ကိုပြောရမယ်ဆိုရင်အနိုင်ကောရှုံးကောများလာလို့ပြောလို့ရတယ်။ပြောချင်တာကဘာလဲဆိုတော့ဘာတွေကိုနိုင်ဘာတွေကိုရှုံးပါလဲဆိုတော့လက်ရှိမှာကိုစီးပွားရေးကိစ္စနဲ့ပတ်သက်ပြီးတော့ယင်းနှီးနှုတ်နဲ့ထားတဲ့ကိစ္စရဲ့လေးတွေကဒီလာထဲမှာရှုံးပေါ်တာမျိုးခက်ခဲတာမျိုးကျန်းတာမျိုးပေါ်လာလိမ့်မယ်။ဒါပေမဲ့အဲ့လိုပေါ်နေကန်ဆိုးနေတာဆိုတော့အဲ့လိုမဟုတ်ပြန်ဘူး။ဘာလဲဆိုတော့ကို့မှာကိုရည်ရွယ်ထားတဲ့ကိစ္စကိုကောင်းနေရဆိုပြီးသတ်မှတ်ထားတဲ့ကိစ္စရဲ့တွေကသူကသူကနေတော့ကောင်းလာဖို့ရှိတယ်။လမ်းကပိတ်နေလို့ဆိုပြီးတော့တလန်းကပျက်စီးသွားတာမျိုးမဟုတ်ပဲနဲ့သူနီးသူကနေတော့လမ်းကြောင်းသိမ့်ပြီးတော့သူကသွားလို့ရနေတယ်ဒါပေမဲ့ဆုံးရှုံးစရာရှိရတော့ဆုံးရှုံးဖို့တွေရှိနေတယ်တိုးတက်စရာရှိရတိုးတက်ဖို့တွေရှိနေတယ်အဲ့တော့ကိုကတော့ဘေးဟာကိုဆုံးရှုံးမလဲဘေးဟာကိုတိုးတက်အောင်လုပ်မလဲဆိုကိုကစဉ်းစားဖို့လိုပဲလိမ့်မယ်အဲကြောင့်မလို့ဒီဇင်ဘာလထဲမှာစီးပွားရေးကိစ္စနဲ့ပတ်သက်ပြီးတော့အလုပ်ကိစ္စနဲ့ပတ်သက်ပြီးတော့စီစဉ်နေရဆောင်ရွက်နေရမျိုးရှိရဆိုရင်ဘေးဟာကိုရှော့ပြီးတော့ဘေးဟာကိုတိုးရအောင်လဲဆိုတော့ကိုနားလည်ဖို့လိုပဲလိမ့်မယ်နော်စိတ်ချုပ်စရာတွေလည်းပေါ်ပေါက်လာဖို့လည်းရှိတယ်ကဲအဲ့တော့ခုနှစ်နေ့နဲ့သားသမီးအနေနဲ့ကြည့်မယ်ဆိုဒီဇင်ဘာလတာမှာကန်ဆိုးနေတဲ့သူကိုပြောရမယ်ဆိုရင်တော့နော်တနေ့နာသားသမီးကကန်ဆိုးနေပါတယ်စနေသားသမီးကလည်းကန်ဆိုးနေပါတယ်နော်အဲ့တော့မွေးကြီးကန်နေနဲ့ပတ်သက်ပြီးတော့မွေးကြီးအချင်းငှားမျိုးတနေ့နာနဲ့စနေလုံးဝမလုပ်ပါနဲ့နော်စီးပွားရေးလုပ်ကိုင်နဲ့ပတ်သက်ပြီးတော့လုပ်ငန်းအသစ်တွေစဖို့လုပ်ငန်းအသစ်တွေလုပ်ဖို့အတွက်ရည်ရွယ်နေတဲ့သူတွေဆိုရင်တော့တနေ့နေသားသမီးများလုံးဝလုပ်တင်တယ်နောက်ပြီးရဲ့ခါကျတော့ကျွန်တော်တို့ဒီတောက်ကြသားသမီးများတွေလည်းလုပ်တင်တယ်သားသမီးများတွေလည်းလုပ်တင်တယ်ပေါ့လုံးဝဒီကာလမှာစီးပွားရေးကဘာအောင်ညာခဏလေးရက်ပြီးတော့အားလေးစုနေဖို့လိုအပ်နေတာကကြတော့ဘာလဲဆိုတော့ကျွန်တော်တို့ဒီတနင်္ဂနွေနဲ့ဒီကျွန်တော်တို့ဒီဗုဒ္ဓဟူးနဲ့ရာအောင်သားသမီးတွေပေါ့အဲ့ဒါတွေကတော့စီးပွားရေးနဲ့ပတ်သက်ပြီးတော့လုံးဝစောင့်စားရမယ်စဉ်းစားနေရမယ်စင်ကျင်နေရမယ်ပေါ့နော်အဲ့တော့ပြောမယ်ဆိုရင်တော့တနင်္ဂနွေကတော့စောင့်ရမယ်တနင်္လာတော့နည်းနည်းလေးညံ့နေတယ်ပျက်စီးအောင်တော့မလုံးနဲ့နော်ပျက်စီးအောင်လုပ်နေပျက်စီးဖို့လည်းရှိတတ်တယ်ကိုရည်ရွယ်ထားတဲ့အရာတွေလည်းခက်ခဲဖို့တွေရှိတတ်တယ်ပျက်စီးတတ်တယ်တတိထားရမယ်အင်္ဂါသားသမီးများတော့ပြောရမယ်ဆိုရင်တော့စုပါစောင်းပါစုနေပါနော်ဘုံတုံးနဲ့ရောက်သားသမီးများကြတော့ဗာလဲဆိုတော့ကိုအကောင်းဆုံးဖြစ်နေတဲ့ဟာတွေရှိနေတာမို့ကိုလုံးစရာရှိရတယ်အကောင်းဆုံးလုပ်နေပါဘာပဲဖြစ်လာနော်တာရီသားသမီးများအနေနဲ့ကြည့်မယ်ဆိုရင်တော့ဒီကာလမှာကောင်းတယ်ပျော်အောင်စားပျော်နေလေအဆင်ပြေလာနိုင်မယ်ပေါက်ချသားသမီးများအနေနဲ့ကြည့်မယ်ဆိုရင်တော့ဗာလဲဆိုတော့အပြောင်းလဲတွေရှိတယ်အဲ့တော့အခွေးကောင်းတွေကိုလုံးဝစုပ်ကင်ပါဖမ်းယူပါ
တောက်ကြသားမင်းများစနေသားမင်းများအနေနဲ့ကြည့်ရမယ်ဆိုရင်တော့စနေသားမင်းများတော့လုံးတင်တာလုံးပါရှော့တင်တာရှော့ပါခေါင်းမပါနဲ့နော်အားလုံးပဲနော်ဒီဇင်ဘာလတာမှာအားလုံးပဲအစီအမီချောင်းမကြပါစေနောက်ထပ်